ဆက်လက်ပြီးတင်ဆက်ပေးမှာကတော့ဒီတရုတ်သမ္မတနဲ့အမေရိကန်နိုင်ငံသားရဲ့ဝင်ကြီးတို့တွေ့ဆုံခဲ့တယ်ဆိုတဲ့သတင်းကြောင်းရဖြစ်ပါတယ်တရုတ်သမ္မတရှီကျင်းပင်နဲ့အမေရိကန်နိုင်ငံသားရဲ့ဝင်ကြီးဂျွန်ကယ်ရီတို့ကတော့ဘေကျင်းမြို့မှာဇန်နဝါရီလ29ရက်နေ့ကတွေ့ဆုံခဲ့တယ်။သမ္မတရှီကျင်းပင်ဟာဒီတွေ့ဆုံမှုကတော့တရုတ်အမေရိကန်ဆက်ဆံရေးကိုမနှစ်ကထက်တိုးတက်မှုဖြစ်စေတယ်လို့လည်းပြောခဲ့ပါတယ်။နှစ်နိုင်ငံဆက်ဆံရေးတိုးတက်မှုရှိထားပြီးနိုင်ငံတကာအတိုင်းအဝိုင်းနဲ့လည်းပူးပေါင်းဆောင်ရွက်မှုကိုနှစ်နိုင်ငံလုံးရှိထားတယ်လို့သမ္မတရှီကျင်းပင်ကလည်းပြောခဲ့ပါတယ်။ဟုတ်ပါတယ်။ဒါပြင်ဆိုရင်ဒီရာသီဥတုပေါ့နော်။ရာသီဥတုပြောင်းလဲမှုဆိုင်ရာဒီ Paris သဘောတူညီချက်နဲ့ Iran Nuclear သဘောတူညီချက်ဒီရရှိမှုမှာဆိုရင်တရုတ်နဲ့အမေရိကန်ဆက်ဆံရေးကအရေးပါတဲ့ကဏ္ဍမှာပါဝင်နေဆိုပြီးတော့လည်းပဲ Mr. Kerry အနေနဲ့ကပြောဆိုခဲ့တယ်။ဒါပြင်ဆိုရင်အမေရိကန်နိုင်ငံအနေနဲ့ပေါ့နော်။နိုင်ငံတကာရှေးရာမှာတရုတ်နိုင်ငံနဲ့ပူးပြီးတော့ပူးပေါင်းလှုပ်ဆောင်လို့ရတယ်ဆိုပြီးတော့လည်းပဲ Mr. Kerry ကသမ္မတရှီနဲ့တွေ့ဆုံချိန်မှာလည်းပဲပြောဆိုထားပါတယ်။ဟုတ်ပါတယ်။ဒီလက်ရှိပေါ့နော်တရုတ်နိုင်ငံကို2ရက်ကြာအလဲပတ်ခီးစဉ်ရောက်ရှိခဲ့တဲ့ Mr. Kerry ကတော့တရုတ်နိုင်ငံသားရဲ့ဝင်ကြီးဝမ်ရီနဲ့လည်းတွေ့ဆုံထားခဲ့ပြီးမြောက်ကိုရီးယားရဲ့နျူကလ িয়ার ရည်ရွယ်ချက်တွေလျှော့သွားအောင်တရုတ်နိုင်ငံဘက်ကနေဖိအားပေးဖို့ကိုလည်းတွေ့ဆုံပွဲမှာသူ့အနေနဲ့တောင်းဆိုခဲ့တယ်လို့သိရတယ်ကို။ဟုတ်ကဲ့ပါအခုဆိုရင်တော့ဒါတင်ဆက်